မင်းရဲ့စပေးတာမိဘပြည်သူများလုံးပဲမင်္ဂလာပါကျွန်တော်ခု reaction လုပ်ပေးမဲ့ video ကတော့ဒီမှာကိုစီရနေပြီးတော့မှထိုင်းရောက်မြန်မာတွေအတွက်မင်္ဂလာသတင်းလေးရယ်နောက်ပြီးတော့ကျွန်တော်တို့ဒီလွန်ခဲ့တဲ့ပိုင်းကမှာကျွန်တော်တော်လိုင်းသတားတွေတင်ပတ်လိုက်တဲ့ဆွဲတော်ကုန်းကိစ္စနဲ့ပတ်သက်ပြီးတော့ဒီမှာCDM ဘွေကိုထက်မြက်ကနေပြီးတော့မှဒီမှာကျွန်တော်တို့Justice Soldier ကကိုစွဲကိုဒီဆွဲတော်ကုန်းကိစ္စနဲ့ပတ်သက်ပြီးတော့မေးမြန်းထားတယ်ဒီကိစ္စမှာကျွန်တော်တို့ဒီ KNU ဘက်ကဗိုလ်ဒါဘောတို့ဝယ်ပါတော့ပြီးတော့ Justice Soldier ကကိုစွဲတော်အလုံးဒီတော်လိုင်းသက်တာအများကြီးပဲဗျာဒီတပ်ဖွဲ့ပြီးတော့စီယုံနဲ့ကျွန်တော်တို့စီစီလုံးလုံးနဲ့ဆွဲတော်ကုန်းကိုသိမ်းပိုင်နိုင်ခဲ့တယ်ဆိုတော့ဒီကိစ္စပတ်သက်ပြီးတော့ကိုစွဲကိုမေးမြန်းထားတာဖြစ်ပါတယ်ကျွန်တော်အလုံးကြည့်ရှုလိုက်ရအောင် Let's go မင်္ဂလာပါနော်မင်္ဂလာတရင်လေးတွေ့တော့လေအားလုံးလည်းတွေ့ပြီးတဲ့လူတွေ့ပြီးမှပါမတွေ့ရသေးတဲ့လူတွေအဓိကတော့ခိုင်းမှရောက်နေတဲ့မွန်တက်ပြီးတော့အားနဲ့နေတဲ့ကျွန်တော်တို့မြန်မာပြည်သားတွေအတွက်ချင်းချင်းကူညီကြတာပါဆိုတော့အားရစီမဲ့တရင်လေးပေါ့နော်ဒီတရင်ကပါလဲဆိုတော့ဒီမှာကျွန်တော်တို့လူဖတ်ကြည့်ရမယ်โอเคစစ်ပြောင်းလောက်သားတွေကိုကူညီမဲ့ဌာနစမုစာပေါ်မှာဖွင့်လှစ်နေဆိုတဲ့တရင်ပဲဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံစမုစာကုန်းခရိုင်မှာရွှေပြောင်းလုပ်သားတွေလိုအပ်တဲ့အထောက်အထားတွေရရှိအောင်ကူညီပေးမဲ့တရားဝင်အထောက်အထားအတိမတ်ပြုပထမဆုံးဌာနရှစ်လမှာဖွင့်လှစ်မယ်လို့အလုံတမောင်းဝင်ကြီးဌာနကလုံးဝတည်ငောင်းမဲ့ဒါကတော့ကျွန်တော်ခိုင်းရောက်ဆက်မပြေဘူးရွှေပြောင်းလုပ်သားစီမံခန့်ခွဲရေးအမျိုးသားကော်မတီစီဝေးချင်းမှပြီးနောက်ကျင်းညာလာလို့ဘန်ကောက်ပို့စ်ကစက်တင်ဘာလ23ရက်နေ့မှာဖော်ပြထားပါတယ်ဟုတ်ပြီမြန်မာကမ္ဘောဒီးယားလာအောင်နဲ့ဗီယက်နမ်နိုင်ငံတွေကရွှေပြောင်းလုပ်သားတွေအထောက်အပံ့ပေးမဲ့ဌာနဖွင့်လှစ်ဖို့ကော်မတီကသဘောတူခဲ့တယ်လို့ဝန်ကြီးကပြောပါတယ်။ဟုတ်ပြီ။ဖြည့်ပြောင်းလုပ်သားတွေအတွက်ခီးတွားလာဝင်လက်မှတ်ထုတ်ပေးဖို့နဲ့ဒီလ31ရက်နေ့မှာအလုပ်လုပ်နိုင်ဖွင့်တက်တန်းကုန်ဆုံးမဲ့လူတွေကိုအထောက်အပံ့ပေးဖို့ဖြစ်ပါတယ်။ဟုတ်ပြီ။ထိုင်းတိုင်းနိုင်ငံလုံးကဖြည့်ပြောင်းလုပ်သားတွေအားလုံးအော်တိုဘာလ31ရက်နောက်ဆုံးထားမှတ်ပုံတင်ဖို့လိုအပ်တယ်လို့အစိုးရအဖွဲ့ကပြီးခဲ့တဲ့အော်တိုဘာလကဆုံးဖြတ်ချက်ချမှတ်တဲ့အချိန်ဆောင်ရွက်တာလို့အလုပ်ကိုင်နေရာချထားရေးဦးစီးဌာနညွှန်ကြားရေးမှူးကပြောပါတယ်။ဟုတ်ပြီ။အလုပ်ရှင်တွေအနေနဲ့လည်းမှတ်ပုံတင်ဖို့နဲ့သူတို့စီမံလုပ်ကိုင်နေတဲ့ဖြည့်ပြောင်းလုပ်သားတွေအလုပ်လုပ်ကိုင်ခွင့်တက်တန်းကိုတတ်မှတ်ချင်အတွင်းတိုးပေးဖို့လည်းသူကတိုက်တွန်းထားပါတယ်။နော်ဒါကတော့ကျွန်တော်တို့ RSA မှာတင်ပါလာပါပြီနော်။ဘာကောင်းပို့စ်မှာတင်ထားတဲ့တင်ကို RSA ကထပ်ပြီးတော့ယူတင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဗန်းရိုက်ဖို့အတွက်လည်းတရားဝင်ဗန်းရိုက်ပေးပါမယ်လို့တရားဝင်ကြေညာတော်ပြီဖြစ်ပါတယ်အားလုံးအတည်ပဲเนาะအဲ့တော့တိုင်မဲ့ဘတ်ကိုဘယ်နည်းဘယ်ရက်မှရိုက်မယ်ဘယ်ခရိုင်ဒီမှာသူတို့ရုံးနေဖွင့်လှစ်ပြီးတော့လက်ခံပေးမယ်ဆိုတာဟုတ်တာအတိအကျမကြေညာသေးတာဖြစ်တယ်ဘလို့ဖြစ်ဖြစ်ခိုင်းမှာဗန်းရိုက်ပေးမှာတော့တရားဝင်ဟုတ်ပြီเนาะဆိုတော့ကြလာလာမေးကြတယ်ကျွန်တော်တို့လည်းခဏခဏလာမေးတယ်အဲ့ဒါဘာလဲဆိုတော့ကိုစီဗန်းရိုက်ပေးမလားဗန်းရိုက်ပေးတော့မလားဆိုတဲ့စကားကျွန်တော်အများပြောပါတယ်เนาะဘာမရလို့ထိုင်းနိုင်ငံအမှအကျိုးရှိတဲ့အရာသူတို့နိုင်ငံအတွက်အကျိုးရှိတဲ့အရာမရှိပါဘူးเนาะဘာရိုက်လို့ရှိရင်အကျိုးရှိတဲ့အရာတွေเนาะဘာမရိုက်ရင်အဖြစ်သူတို့နိုင်ငံအတွက်ရရှိမဲ့အခွန်အခတွေမရဘူးပြီးလို့ရှိရင်တရားဝင်စီစစ်မှုတွေမပြည့်စုံဘူးဟုတ်တယ်မလားလူကြီးဘယ်လောက်ရှိတဲ့အလုပ်ပဲအလုပ်ရှိနေမှာဘယ်လောက်လုပ်နေလဲဆိုတော့တရားဝင်စီစစ်မှုမပြုတ်နိုင်ဘူးအဲ့တော့ဘာဖွင့်လိုက်တဲ့အတွက်တရားမဝင်လောက်ကန်နေတဲ့အလုပ်တွေအားလုံးကတရားဝင်စီစစ်နိုင်မှာရှိသွားမယ်နောက်တစ်ခုကသူတို့နိုင်ငံကိုတန်းပေါင်းများစွာတော့အခွန်ငွေပြပါမယ်အဲ့တော့ဘတ်ဖွင့်တာဒီသူတို့နိုင်ငံအတွက်အကျိုးရှိပြီးသားပါဒါကြောင့်မလို့ဘတ်ကိုမဖွင့်မဲနဲ့လုံးဝမနေပါဘူးဒါပေမဲ့နေတာညံတာပဲဟွာလိုက်တယ်အခုတော့ဒီကြားရတာတော့ဖွင့်မလို့ပြင်ညာပြည့်နောက်မှာအခုဒီပြင်ညာချက်ကိုထွက်ပေါ်လာတာဖြစ်တာပေါ့နော်လက်ရှိထိုင်းနိုင်ငံမှာနေရတဲ့မြန်မာပြည်သားတွေအားလုံးဟိုစဉ်းစဉ်းပြောရရင်တော့ဆိုရင်ထိတ်လန့်မှုတွေမြင့်တက်နေကြတယ်ဟုတ်တယ်ကျွန်တော်အဲ့ဒီထဲမှာကျွန်တော်တို့အားလုံးပါတယ်အဓိကတော့နိုင်ငံအရေးလုံးနေတဲ့ကျွန်တော်တို့ချွတ်ပြောင်းလုပ်သားတွေလည်းပို့ပြီးတော့ဆိုးတယ်အရင်ကအလူခံပလားတွေနဲ့ကျွန်တော်ဈေးတိုင်းတွေမှာတော့ပေါ်ပေါ်တင်တင်အလူခံလောက်တိုင်နေရတဲ့လူတွေတော့မှအခုချိန်မှာအလူမခံရတော့ဘူးဘာမှလည်းမပြီးတဲ့ကာလမှာဖမ်းဆီးတွေများနေတယ်ဆိုတော့ကာလမှာကြောက်ရွံ့နေတယ်အဲ့တော့ဖမ်းဆီးများတာလည်းအားလုံးကြည့်တဲ့အတိုင်းဘိုင်းရိုက်ခံနေကြလို့ရှိရင်ထိုင်းနိုင်ငံမှာအစင်လာရှိတယ်ဒါကတော့ဘိုင်းရိုက်ခံပြီးမရိုက်ခင်မှာပေါ့သူတို့စီမံချက်နဲ့ဖမ်းတယ်ဘာရိုက်ပြီးလို့ရှိရင်နောက်ထပ်အချိန်ပြန်ဖမ်းတာတော့ဖြစ်နေကြကိစ္စတွေပေါ့နော်။ဘာရိုက်ခံပြီးယာဉ်ဒီတိုင်းမှာထိုင်းနိုင်ငံမှာလုပ်နေကြအစီအစဉ်။ဒါပေမဲ့ဒီနှစ်မှာကဘာပွားသွားလဲဆိုတော့ဟုတ်ပြီ။လက်ရှိထိုင်းမြန်မာမုံဒီရဲကိုအစင်မဆိုင်လှုပ်ဆောင်နေတဲ့စစ်ကောင်စီအတိုင်းဝဲဘက်ကလူတွေကလက်ရှိထိုင်းမှာရှိတဲ့လူတွေနဲ့သူတို့ပေါင်းပြီးတော့အကောင့်တူတွေဖွင့်တယ်ပြီးလို့ရှိရင်မြန်မာဆိုင်တွေဖွင့်တာကိုတင်ပေးတယ်။ရန်တိုက်ပေးတာပေါ့။ထောက်ဖို့ကိုစစ်ကောင်စီခေခေအောင်လုပ်တာပေါ့ဒီကောင်တွေကခွာပေးတယ်စ
ပီကာလုတ်ပေးတယ်ပေါ့စပီကာလုတ်ပေးတဲ့ဟာထိုင်းမီဒီယာကိုရောက်အောင်အစ်င့်သူတို့နိုင်ငံကမျိုးချစ်တွေကနေအစ်င့်ပြန်ပြီးတော့သူတို့ရဲ့နိုင်ငံမီဒီယာကိုရောက်ကိုစီတို့လိုထောက်ပို့တွေကိုဒုက္ခပေးရအောင်ရောက်လာပြီးတဲ့တင်းတစ်ခုဟာထွတ်တော်တဲ့ဒီရောက်တဲ့တင်းရောက်ကုန်အဲ့တော့သူတို့ဆိုးရနေတဲ့အရင်နှစ်နှစ်တင်တဲ့ကိုပို့ပြီးတော့အဖမ်းစီးတွေပို့လုတ်လာတယ်ဒီပေါ်မှာကျွန်တော်တို့ဟိုအလုံးတိဒီလားဖြစ်တဲ့အတိုင်းဈေးရောင်းတာလို့ဘာလို့ဆိုရင်ဒါရွှေပြောင်းလုတ်ကားတဲ့အနေနဲ့လုတ်တယ်မရှိဘူးအဲ့တော့ဟိုနိုင်ငံသားအနေနဲ့ဈေးရောင်းမဆိုရောင်းလို့မရဘူးလားမရပါလေဗီဇာတွေကျွန်တော်လိုအပ်ပါတယ်လက်ရှိရွှေပြောင်းလုတ်ကားဗီဇာနဲ့ကျွန်တော်ဈေးပါရောင်းလို့ရတယ်ဒါအလုံးတိဒီလားတွေဒါပေမဲ့လို့ကျွန်တော်တို့တွေနားလည်မှုနဲ့ဒီမျိုးစုံကိုပိုင်ရန်ဆိုင်ရန်နဲ့ဈေးတွေရောင်းကြတယ်ဒါပေမဲ့ဒီကာလမှာတိုင်နာဒီထိုင်းနေမဟုတ်ပါဘူးလက်ရှိမြန်မာပြည်သားတွေအခုအလုံးဆိုးရင်ထိုင်းရန်ကြောက်ရွံ့နေကြတယ်မလားဒီရောက်တဲ့လူတွေကလည်းငါ့ဆိုင်ဘယ်ချင်းလာဝင်ဖမ်းမလဲနဲ့ငါ့ကိုဘယ်သူလဲလိုင်းပေါ်တင်ပြီးပြောမလဲနဲ့တောက်ညွန့်ဖိနှက်နေရရဲပိုင်မှာတည်းဆိုတော့လူတွေကသဖမ်းကြည့်အဲ့ဒါဒီထိုင်းလူမျိုးတွေလုပ်လို့မဟုတ်ပါဘူးမြန်မာမြန်မာချင်းကြောက်တုံးနေကြတာနော်အဲ့ဒီကစိတ်ကောင်းရှိပါတယ်ကျွန်တော်တို့ဘုန်းကြီးအောင်ပါတယ်နေရာမှာတင်ပြမလို့နှစ်ပေါင်း60လောက်ပညာရေးစနစ်ကိုနှိမ့်ညောင်းဖြစ်စည်းလိုက်တဲ့အကျိုးဆက်တွေကအတိတ်တရားမဲ့တဲ့အောက်တန်းစားတွေလောကမှာအများကြီးဝှက်ထွက်သွားတယ်ဆိုတာတက်တယ်ပဲအဲ့တော့အဲ့ဒီအတီတရားနဲ့အောက်တန်းသားတွေကဝိခေါ်တွေပေါ့နော်လူပတ်ဝင်ချင်းအတိုင်းဝိုင်းမှာမျိုးစုံဒုက္ခပေးတာသူဆင်မပြေဘူးလားချင်းချင်းတွေရောအဲ့လိုမျိုးတွေလင်းနေတဲ့ဝင်လာကြာတာလဲဒီလိုမျိုးအတီတရားနဲ့တူပြီးကြောက်တာအဲ့တော့ဒါကိုကျွန်တော်တို့ကကြည့်ပြီးတော့စိတ်ပြက်နေလို့တော့မရဘူးကျွန်တော်တို့တွေလုံးဝနေလို့လည်းမရဘူးအမှန်တရားတော့ပြောတင်ပြောထိုက်တာကိုလူကြိုက်တာဆင်းပြီကျွန်တော်တို့ပြောအောင်ဟုတ်တယ်နော်ပြောတင်ပြောထိုက်တာကိုတော့ကျွန်တော်တို့ပြောရမယ်။ငါတရားကိုပြောလို့လူကိုကိုယ်ဆဲသွားမှာ။ဆဲသွားမှာ။ဆဲသွားတဲ့လူတွေကွန်မန်းတွေကိုလက်ပြန်စီစစ်လိုက်ပါ။ဟုတ်တယ်။ထောက်ခံတဲ့လူတွေကွန်မန်းတွေကိုစီစစ်လိုက်ပါ။သူတို့တုံးနဲ့သူတို့အကောင့်ထဲဝင်ကြည့်လိုက်ပါ။အားလုံးကသူ့အရေးအတွက်သူ့တန်ဖိုးတွေရှိတဲ့အတွက်ဘယ်လိုလူမျိုးတွေကဆဲတယ်ဘယ်လိုလူမျိုးတွေကထောက်ခံတယ်ဆိုတာတင်တဲ့ကိုယ်တစ်ခုရဲ့အတိုင်းတာမဟုတ်ဘူးဒီအဲ့ဒီမှာတိုင်းထွက်ွက်ချက်လို့ရပါ။เนาะဒါကြောင့်မို့လို့ကျွန်တော်တို့ဒီအများအကျိုးအတွက်လုပ်နေတဲ့ပုံပုံတွေအလုံးကိုတိုက်တွန်းနေတာကအမှန်တရားအတွက်ပြောလို့လူဆဲလို့စိတ်သက်ကြစရာမလိုပါဘူးနော်ကိုယ်လက်ကြံကိုတမှုပဲလို့အဓိကကလူပြောင်းကဒီလူဟာခင်ပေါ်တော်ချားနေလို့ထွက်ပြီးတော့ပြောနေတာလားဖြစ်စေခြင်းနဲ့စေတနာနဲ့ထွက်ပြောနေတာအများအကျိုးအတွက်လုပ်နေရလားဆိုတော့ကျွန်တော်ဒီကြလေးစဉ်းစားဆွေးနွေးပြီးတော့လုပ်တင်တာကိုကြောက်စရာမလိုဘူးဒါကြောင့်မလို့အမှန်တရားအတွက်ပြောနေထိုက်တာလို့ပြောပါအခုလက်ရှိထိုင်းမှာမြန်မာပြည်သားတွေအနေနဲ့အားမငယ်ပါနဲ့စိတ်ဓာတ်မကြပါနဲ့ဒီလိုကြက်တဲတဲ့ကာလခဏပါဘုံတော့ပါဘုံတော့ပါအဲ့ဒီကုံတဲ့ကာလလေးကိုဟိုဘက်လွန်ပြောင်းအောင်ကျွန်တော်တို့တွေကြက်ကြော်ပါမယ်နော်ကြိုးစားပြီးတော့ကြက်ပြီးသွားကြပါအဲ့ဒီထဲမှာကျွန်တော်တို့လည်းပါเนาะကျွန်တော်တို့ဆိုရင်ကိုယ်စည်းဝါးရေးတော့ကိုယ်မလုပ်ဘဲနဲ့တိုင်းပြည်တော်လှန်ရေးအတွက်เนาะတစားတစားလုပ်မိရင်ထဲထဲဝင်ဝင်ပါဝင်တဲ့အဆင့်ထိရောက်လာတော့ထောက်ဖို့နေရာမှာခေါင်းဆောင်ဆိုတဲ့နေရာကိုရောက်မှမနေရောက်လာပြီးတော့အားလုံးကတောင်းဝင်ပြီးကိုယ့်လက်ထဲရောက်နေတဲ့အချိန်မှာကစိတ်ပြတ်လို့မရတော့နောက်ဆုံးလို့မရတော့တိုက်တော့တိုက်ခိုက်ပြီးနောက်ဆုံးဒီလိုသကလုံးရတိုက်ခိုက်တာကိုမပြောနဲ့အတက်အနေရပြစ်တတ်မယ်ဆိုရင်တော့ဖမ်းဆီးထောက်လာမယ်ဆိုရင်တော့ကျွန်တော်တို့ကခံပေးဖို့အတင့်လေဟုတ်တယ်နော်အဲ့ဒါပါလေကိုယ့်လက်ပြန်ကိုယ်လုံးအဲ့ဒီတော့အဲ့လိုလူမျိုးတွေကျွန်တော်တို့လူမျိုးတွေလည်းဒီနိုင်ငံမှာရောက်နေတာအများကြီးရှိပါတယ်အဲ့တော့တွေ့လို့တနိုင်တမိုင်းအခွက်လေးလုံနေတဲ့အခွက်ကြီးရရှိတယ်။ဒီညမှာကျွန်တော်တခုတတိပေးနေတာကအခွက်ကြီးနေနေဖြစ်နိုင်လားစဉ်ပုံစံမျိုးနဲ့ member ပုံစံမျိုးနဲ့ group တိဆောက်ပြီးတော့တွားစီခြင်းပါလေ။เนาะဘာမှမတိတဲ့မရေရာတဲ့ဖလားကင်အလူခံတဲ့အရာတွေကျွန်တော်တို့ချစ်ဆက်ပြီးတော့အစင်မပြေနိုင်တော့ဘူး။တိကျဆိုတာတွားလို့ရတယ်။နောက်တစ်ခုကကျွန်တော်တို့ဒီ NGO အခွက်ရတယ်လမ်းပြောထားတာရှိတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တွေကပြည်ဝင်အခွက်ကြီးဖွဲ့ဖွဲ့မရှိဘူး။ဟုတ်တယ်။ဟိုညမှာဒီတိုင်းသူကြမ်းလို့တိုင်းအနေနဲ့ပေါ့နော်ဒါပေမဲ့ကိုယ်နိုင်ငံဖြစ်ပေါ်လာတဲ့အပေါ်မှာအလူဝေတောက်ခံတယ်ဒီငွေကိုဘယ်လိုဘလောက်ရတယ်ဘယ်လိုတွားတယ်တိတိကျကျပြန်နိုင်မှုရှိလောက်ပိုင်ခွင့်ရတဲ့နည်းလမ်းတွေတဲ့အများကြီးရှိသေးတယ်ဆိုတော့ဒါအန်ဂျူအဖွဲ့တွေကလည်းဟိုကြံပေးတယ်ပေါ့နော်အတင်းပေးထားတာရှိတယ်ဒါကြောင့်မလို့လုပ်နေတဲ့အဖွဲ့စည်းအနေနဲ့တိုင်းစိတ်ဓာတ်မကျပါနဲ့အဓိကကိုယ့်ဘက်ကမှန်ကန်မှုလို့လေတကူဌာနဆိုင်ရာအဖွဲ့စည်းတွေကိုစစ်သေးလာမယ်ဆိုတော့ဟုတ်တယ်ကျွန်တော်တလဝင်ဝင်ကျွန်တော်တို့ဖွဲ့ထောက်ထားရှိဖို့လိုတာပေါ့နော်ဒီငွေတွေပဲပို့တယ်ငွေကိုပို့ဆောင်အဲတော့ဒီမှာကြည့်ကျွန်တော်ပို့ဆောင်တဲ့ဒေတာကျွန်တော်ပို့ဆောင်တဲ့ဒေတာအချက်လက်ဟုတ်တယ်မလားဒါဆိုသူတို့နိုင်ငံမှာရှိတဲ့ဌာနဆိုင်ရာလူတွေကလည်းနားရပါပဲသူများနိုင်ငံကတာဝန်ရှိတဲ့လူတွေကနှလုံးသားတွေရှိတယ်နော်မြန်မာပြည်ကစစ်တပ်ခေါင်းဆောင်မှုလို့ကျော်တော့ဒီနော်ဒီရမဲ့ပြီးတော့လူစိတ်ကျင်းမဲ့လူတွေမဟုတ်ပါဘူးဘလောက်ဆိုးတဲ့အရာရှိဖြစ်ဖြစ်ကျော်တော့ထိုင်းရဒီလောက်ဒီလက်ခံပေးတာကျော်တော့အများကြီးကျေးဇူးတင်တယ်ထိုင်းလူတွေဆိုပြီးကျေးဇူးရအောင်ဖြစ်ဖြစ်အဓိကကဘာလဲကိုညိုးမရှာကြဘူးကိုညိုးရှာလာရင်တော့နောက်ပိုင်းမှာရှင်းရခက်မှာပေါ့
ဟုတ်တယ်မလားကိုရိုးမချတာတဲ့လူကရင်ပေါက်ပြီးသားပဲဘယ်သူဖြစ်ဖြစ်နော်ဒါကြောင့်မလို့အလုပ်ဒီတိုင်းမှာရောက်နေတဲ့လူတွေအနေနဲ့ဗန်လဲဖွင့်တော့မှာဖြစ်တယ်နောက်တစ်ခုကဒီလိုကူညီကြတဲ့စင်နာတွေလည်းဖွင့်လာမှာဖြစ်တဲ့အတွက်လုံးဝဟုတ်ပြီစိတ်ကြမကြပါနဲ့တော်လန်ရေးအတွက်လုပ်နေကြတဲ့ဒီကိုတွေမောင်နှမတွေကိုလည်းအားပေးခြင်းပါတယ်တလက်စားတယ်နော်ဘလောက်ပဲတိုက်ခိုက်ကြပါစေကျွန်တော်တို့တွေစီးလုံးကြပါအချင်းချင်းဘလောက်ပဲမတက်ဘူး။တော်ဒါကြီးကိုကြော်ဖြတ်နေတာ။ရန်သူရဲ့တိုက်ခိုက်လာတဲ့အချိန်တုန်းရင်တဦးပေါ်တဦးခေးမပေးကြပါ၊ပူညီပေးကြပါ၊ဝန်းရံပေးကြပါ။နော်စီးလုံးမှုရဲ့အင်အားကဘာလက်နဲ့မှမတူပါဘူး။ဒါကြောင့်မလို့ဒီတိုင်းမှာရောက်နေတဲ့ညီကောင်မတွေဒီအခြားနိုင်ငံတွေမှာနော်ဒီဗီဒီယိုကြည့်ွားတဲ့အခြားနိုင်ငံတွေမှာရောက်နေတဲ့ညီကောင်မတွေတော်နိုင်ရေးအတွက်လုပ်နေတဲ့လူတွေချင်းချင်းကိုဝန်းရံပေးပါ။တစ်ဖက်ရန်သူရဲ့တိုက်ခိုက်မှုကိုဝိုင်းပြီးတော့ကောင်းဖို့ပေးကြပါ။စီးလုံးနေမယ်ဆိုရင်ဘယ်သူမှဖြူလို့မရပါဘူး။ဒီကိုအချင်းချင်းတွေးပွဲမယ်เนาะတက်ချိုလာလာမှာပဲအဲ့ဒီတက်ချိုဒံတွေကိုမခံနိုင်မဲနဲ့အချင်းချင်းပြောက်ကိုတယောက်မနာလို့မရှုစိတ်တွေဝင်မယ်ကြံလို့တယောက်အတ္တတွေထားမယ်ဆိုတော့အချင်းချင်းတွေးပွဲရင်တော့ဂျိတ်ပြူလိမ့်မယ်เนาะဂျိတ်ဒီပါလုံးနေတဲ့အဖက်အချမ်းမှာအချင်းချင်းပြောက်နဲ့တယောက်တွေးပွဲပြီဆိုလို့ရှိရင်တော့ကျွန်တော်တို့တွေကရှုံးသွားမှာပါသူများဖြိုချတော့ခံရတယ်เนาะဒါကြောင့်မလို့ကျွန်တော်တို့စီးလုံးမလို့လေညီညွတ်မလို့လေနောက်တစ်ခုကခေါင်းဆောင်ညီညာများပေါ်ထွက်ဖို့လိုပါကျွန်တော်တို့နိုင်ငံလိုအပ်နေတာနောက်လိုက်ဒီပို့ပေါ့ခေါင်းဆောင်ညီခေါင်းဆောင်ညီအများကြီးလိုအပ်နေတယ်လက်ရှိတော်နိုင်ရေးအတွက်တွားနေတဲ့နေရာမှာခေါင်းဆောင်ညီအများကြီးလိုအပ်တယ်အထူးသဖြင့်ကြည်ပမှဆိုထောက်ဖို့ခေါင်းဆောင်ညီအများကြီးလိုအပ်ပါတယ်ထောက်ဖို့လုပ်နိုင်တဲ့ညီအကိုညီညာများဖတ်ပေါ်လာပြီးတော့တော့တရားနဲ့တရားချိတ်ဆက်စုစည်းပြီးတော့ဝိုင်းလုပ်ပေးကြပါလို့မျှတာချက်ခံပါအဲ့တော့နောက်ဆုံးအနေနဲ့အချုပ်ပြောရတာတော့ခိုင်းရောက်ကျွန်တော်ညီကိုရေမောင်မတွေအားလုံးစိတ်ချမကြနဲ့လောလောဆယ်ကာလလေးခဏလေးကိုတဲကြီးခံပြီးတော့ကြော်ဖြတ်ပေးကြပါဟုတ်ပြီဗျာကျေးဇူးတင်ပါတယ်ကိုစီရေဟုတ်ပါပါကဲလူလူယူမန်ထားတဲ့နောက်ဆုံးတော့ပန်းနိုင်ဖြစ်ကိုတွားဖို့လဲယူရပါလေအဲ့ဒါကိုကိုဆွဲကိုလည်းလိုက်မယ်လို့ပြည်သူ့ဝယ်ပေးထားတယ်စီရီယမ်ဘိုကြီးကိုထက်မြက်ကနေပြီးတော့မှအာအင်တာဗျူးထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ကျော်ဆွဲတော့ဘုံတိမ့်တိုက်ပွဲနဲ့ပတ်သက်ပြီးတော့ဗောနော်ဆက်ကြည့်လိုက်ရအောင်အဲ့ဒါအပြင်ကျန်တွေ့ရတာဝမ်းသာတယ်ဗောနော်အဲဝမ်းသာတယ်အခုဒါသိကျင်လာနေပြီဗောနော်အဲဒီကတော့ဖန်သားချက်လေးပါအခုဆယ်တော့ဘုံအောင်မြင်ဖို့ဗောနော်အဲ့အောင်မြင်ဖို့မှာအခုဒီလောက်ကပြည်သူတွေရောဗလိုင်းတောက်ဖွဲ့တွေရောအဆုံးဝမ်းသာကြတယ်ပြည်သူကြကြော်ဆင်ကြတယ်ဗောနော်ဆိုးဆိုးရေးအောင်ကြအဲ့ကြတော့အဲ့လိုမျိုးအောင်မြင်မှုတွေရနိုင်ဖို့အတွက်ကိုချက်စ်အနေနဲ့ရောဘယ်ခန်းကဏ္ဍမှာအောင်မြင်ခဲ့ဒီဆယ်တော့ဘုံရလို့ကြော်ရှင်နေဆိုတဲ့အကြောင်းထက်ကျွန်တော်တို့စုပေါင်းညီညာလို့အောင်နေနေဆိုတဲ့အကြောင်းကိုကျွန်တော်ကပြောချင်တာမို့လို့ဆွဲတော်ကောကတော့ရှင်းပြောရင်ကျွန်တော်မပါလဲရမှာပဲဒါဘိုးကြီးတို့ဟိုစီစဉ်ပြီးသားကိစ္စတွေပေါ့နော်ဘိုးကြီးတော်ဘိုးတို့စီစဉ်ပြီးသားကိစ္စတွေတို့တို့ဝင်းရထားပြီးသားပိတ်ဆို့ပြီးသားအနစ်နာခံပြီးသားကိစ္စတွေကျွန်တော်ကတော့ညောက်ညောက်ပိုင်းကနေကျွန်တော်ပြုနေပြီးတော့ဆစ်ရှုံးနေပေါ့နော်ကျွန်တော်ပြန်ပြီးတော့မှဟိုအစ်တပံမွေးဖွားဖို့စိတ်ခွန်အောင်လူခွန်အောင်ယူနေရတယ်ပေါ့အဲယူနေရတယ်ဆိုတဲ့အချိန်မှာဟိုဒီကျွန်တော်ဘွေရုံးကျွန်တော်ပြန်ဆုတ်လာတဲ့အချိန်မှာလဲဟိုကိုစောဘောရူဘူရာဘောရူကျွန်တော်ဟိုလာပြီးတော့မှဟိုကူထုတ်ပေးခဲ့တယ်ကြိုဆိုပေးခဲ့တယ်ရေးခါလဲပေးခဲ့တယ်အဲအနေမှာတစ်ဆင့်ကျွန်တော်ပြန်မွေးဖွားဖို့ကျွန်တော်လုပ်ရတယ်ပေါ့အဲတော့ကျွန်တော်ပထမအဦးဆုံးပြန်မွေးဖွားတဲ့အချိန်မှာတော့ကျွန်တော်ရဲ့ဆရာဟောင်းဖြစ်တဲ့အဖေနော်ဆရာဝန်မြတ်နဲ့ကျွန်တော်တွေ့တယ်ဆရာဝန်မြတ်ပြောတယ်ငါတို့ဒီမှာဝင်းရံပြေးဆိုထားပြီနင်ဝင်ပါပေါ့ကျွန်တော်တို့ပါယုံပဲဆင့်ပဲဒီမှာပါယုံလေးပဲသူများပြေးဆိုထားပြီးသားကိုပါယုံလေးပဲနင်ဝင်ပါပေါ့အမှန်ကြောကျောင်းဆရာလည်းကျွန်တော်ကိုတွေ့တဲ့လောင်းပေးခြင်းနဲ့ဆန္ဒရှိတယ်အားနဲ့ဝင်ပါဆိုတော့ဘုရားဘောစီမံပြီးသားဘုရားတော်ဘောစီမံပြီးသားမှာကျွန်တော်ကသူ့ခိုင်းတဲ့ဘောင်းတနေရာနေပြီးတော့မှဝင်ပါလိုက်တာပေါ့ကျွန်တော်စကားအတိုင်းပဲပေါ့ကျွန်တော်တို့ဥဆောင်ရမယ့်အချိန်မှာကျွန်တော်တို့ဥဆောင်တော့ပေါ့ဥဆောင်ဖို့ကျွန်တော်ခွင့်ရမတာတဲ့အချိန်မှာကျွန်တော်တို့ဟိုသူများနောက်လိုက်ဖို့လဲကျွန်တော်တို့အဆင်သင့်ရှိရပေါ့အဲ့ဒါနဲ့ဒါဘူကြီးရဲ့အစီအမံကုပေးမှုနောက်မှာကျွန်တော်တို့လိုက်လိုက်တယ်အဲ့တော့ဆွဲတော်ငုံကဟိုကျွန်တော်အောင်မီးသားပေါ့အောင်မီးသားတိုက်ပွဲမျိုးပေါ့ဒါဘူကြီးတို့အစီအစဉ်နဲ့ဒါအောင်မော့မယ်ဆိုတာရာခိုင်နှုန်းများအနေနဲ့အောင်မီးသားတိုက်ပွဲကိုတင်ကြပြီးသားကိုကျွန်တော်ကပါဝင်ရတဲ့အဆင်ပဲအဲ့တော့ကျွန်တော်ကအဲ့ဒီအောင်လို့ပြောတာထက်ခုဆိုရင်ဒါတကယ်ကျေးဇူးဆိုကြကော်ဘရာပြီးတော့ချက်တင်နဲ့ရဲ့ကျွန်တော်ပေါင်းစပ်မှုရဲ့ပြရုပ်တစ်ခုကိုစားပြရအောင်ဖွဲ့ရရောနော်ဒါပဲဝင်းရောင်းလေးဟုတ်ပါဘူးပဲရောင်းလေးဒါတွေကဟိုဒုံးဖွဲ့တွေရောဘာတွေအစုံပေါ့နော်အဲဟိုကျွန်တော်စစ်ကြောင်းအကြောင်းပြောတာဒီပေါင်းစပ်မှုရဲ့ဟိုညီညွတ်မှုတစ်ခုကိုတွန်းပြရတဲ့တော့ကျွန်တော်တို့အတိုင်းမတိဝမ်းတာတယ်ကျွန်တော်တော်တော်ဝမ်းတာတယ်အဲ့ဆွဲတော်ကုန်းသိနိုင်တာဆိုတာထက်ကျွန်တော်တို့ရဲ့ညီညွတ်မှုတရားတရားအပြန်လေးစားမှုကျွန်တော်အပေါ်မှာဟ
ိုဆွဲတင်ခေါ်ဆောင်မှုအပြန်အလှန် respect တရားတွေကကျွန်တော်တို့ပုံပြီးပြောရှင်စရာကောင်းတယ်ဒီရကျွန်တော်တို့ရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုရဲ့အစဖြစ်တယ်ကျွန်တော်တို့အင်အားစုကလူလူညီမှန်းထားတဲ့နောက်ဆုံးတော့ပန်းနိုင်တိကိုတွားဖို့လဲရည်ရွယ်ထားတယ်အဲ့ဒါကိုလည်းဘုန်းကြီးတို့ကလည်းလိုက်မယ်လို့ဂရိကိုဝေပေးထားတယ်အဲကျွန်တော်ကတော့ဒီအင်အားစုနဲ့အတူနောက်ဆုံးတော့ကျွန်တော်စေညီမှန်းချက်ရှိတဲ့နေရာတိကိုတွားဖို့အစိတ်အားထက်သန်နေတယ်ဒီလိုပွဲမျိုးဆိုရင်တော့ကျွန်တော်တို့အရင်တော့တယောက်တည်းရှိခဲ့တာထက်အခုလိုအုပ်လိုက်စီးလိုက်နေရတဲ့ဒီလိုပွဲမျိုးဆိုတော့ကျွန်တော်တို့ကဟိုပျော်တာပေါ့ဗျာကျုံညီတာပဲဒီလိုပွဲမျိုးစစ်ကောင်စီချုပ်ငင်းသွားတဲ့အချိန်ထိကိုတိုက်ချင်သေးတယ်ချင်သေးရန်ချင်နေရတယ်ပေါ့နော်ပြီးတော့ကျခုနပြောသွားတဲ့စီးကြီးညီညွတ်မှုအကြောင်းပေါ့နော်ခြေပိုင်းကာလာတွေမှာဒါကျွန်တော်တွေလိုအပ်တာရှိကောင်းရှိခဲ့လိမ့်မယ်ပေါ့နော်ဒါပေမဲ့အခုအဲ့နေ့ကမြင်လိုက်ရတဲ့အောင်ပွဲမှာပါဝင်တဲ့အဖွဲ့တွေအားလုံးကြည့်ရတော့မြင်ရတဲ့သူတွေလည်းတကယ်စိတ်ချမ်းသာစိတ်ကြည်ညိုရပါတော့ပြီးတော့သူတို့ပြင်းတော့ဒေသခံတွေပေါ့နော်ဒေသခံပြည်သူတွေဟိုသူရဲ့အံပံအမူအရာတွေအပျော်တွေကသူတို့တကယ်လွတ်မြောက်သွားပြီဆိုတဲ့ခံစားချက်မျိုးမျက်နှာမှာမြင်ရတယ်ပေါ့နော်သူတို့အမူအရာဒါတော့ကျွန်တော်မြန်မာပြည်သူအားလုံးရဲ့အဲ့တော့ဒီတနေရာမှာစာနာပေါ့နော်လွတ်မြောက်တာပေါ့အရှိတ်ဆက်ပြီးတော့လောက်ရအောင်မြင်ရတယ်ရှိတယ်လွတ်မြောက်သေးတဲ့ဒေသခံပြည်သူတွေတော်တော်များများရှိသေးတယ်ပေါ့နော်အဲ့တော့ပေါ့ဒါအားပေးစကားပုံနဲ့ပြောပြောရှင်ကျွန်တော်ကအနာရှင်ကိုတိုက်ထုတ်ဖို့လာတယ်ဟိုဒီအနာရှင်ကိုချုပ်ငင်းတဲ့တိုက်ခိုက်ပြီးတော့မှတိုင်းသားတွေရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့ကမဖြစ်မနေရယူပေးရမယ်ပေါ့ကျွန်တော်တို့ကအခုကကင်းရင်သူများပြောတဲ့ကင်းပြင်းမှာနေတယ်နေလို့ကင်းရင်ကျုံလို့တယ်ကင်းရင်အတွက်တိုက်ပေးတယ်မဟုတ်ပါဘူးကျွန်တော်တို့ဒီတော်စုအတွက်တိုက်ပွဲဝင်တာပါဒီမှာပါဝင်နေတဲ့ဟိုကင်းလက်နက်ခံတွေလည်းဒီတော်စုအတွက်တိုက်ပွဲဝင်နေတာပါပဲပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုဒီတော်စုအတွက်တိုက်ပွဲဝင်တာဖြစ်တဲ့ဆွဲတော့ကြောင့်မို့ကျွန်တော်တို့စီရီမချက်ထားတဲ့နေရာမှာရှိတဲ့တို့တို့အားလုံးอ่ะဟိုဒီလွတ်မြောက်ခြင်းနဲ့တူတော့ရှော့လွတ်မြောက်ဖို့ပဲရှိတယ်ပေါ့ကျွန်တော်တို့အင်းနဲ့အားနဲ့လာမယ်ပေါ့အဲ့တော့ကျွန်တော်လည်းစိတ်ရထက်တန်နေတယ်ပေါ့ကျေးဇူးတင်ဟုတ်ကဲ့ကြည်ရစိတ်ချမ်းသာတယ်ပြီးတော့ဒါလေးပါပဲအားလုံးကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်နောက်ပြီးတော့မှာထပ်တွေ့ကြပါမယ်